မဖြစ်ဘူးသူဒီကမ်ပဏီမှာအလုပ်ရသွားလို့မဖြစ်ဘူးဒီမိမဒီထိလာပြီးတော့ကျိုးမွေနေရောမှာလားအခုလိုနှွဲ့အီချင်းတွေကိုထုတ်ပြခွင့်ရအောင်အခွင့်အရေးပေးတဲ့ကုသိုလ်တွေကိုလေနှွဲ့ကျေးဇူးအများကြီးတင်ပါတယ်။ပြီးတော့နှွဲ့စကားတွေကိုအဆုံးထိနားထောင်ပေးပြီးတော့အခြေအနေမှန်မြင်ပြီးရဲ့ကိုကြီးကိုလည်းနှွဲ့ကတကယ်လေးစားပါတယ်။ဒါနဲ့ဇေယျနှွဲ့ကကုသိုလ်ရဲ့နားမှာအတွင်းမှုဖြစ်အောင်စူးစမ်းနေတဲ့သူဆိုတော့ခုရောကုသိုလ်ရင်ကတရားဝင်အတွင်းမှုဖြစ်ခန့်လိုက်ပြီလား။ဒါတော့ဗျာပြောဖို့တော့မလိုတော့ပါဘူး။Congratulations ပါဇေယျနှွဲ့။ဒီလိုတင်ပါတယ်။ကဲဒါဆိုရင်ခုအောင်မြင်မှုထိမ့်မတ်နေနဲ့ဂွေတို့ညစာတူတူသွားစားကြမယ်။ပြေးတွေးပါမယ်။ကောင်းပါပြီဗျာ။အာတာတေဒီ။ဟာ။ဒီနေ့တေဒီသားကိုကြည့်ရတာဟာ။ပြောင်းရွှေ့နေပါလားကုမ္ပဏီမှာမင်းတော်အဆင်ပြေနေတယ်ပြည်သားဗောဒေဒီယာဥဝင်စင်နဲ့အလုပ်ကိစ္စအားလုံးအဆင်ပြေပါပြီဟာတော်သေးတာဗကွာဒေဒီယာလေအဲ့ကိစ္စကိုငါသားအဆင်ပြေပါမလားဆိုပြီးစိတ်ပူနေတာကွာဒေဒီဒီကိစ္စကိုကျွန်တော်လုံးလိုက်တာမဟုတ်ဘူးဒေဒီရေဒေဒီကိုတစ်ခေါက်ပြောတဲ့ရှာစရာမလိုဘဲနဲ့ရောက်လာတဲ့ဆိုတဲ့သူကဖြည့်ရှင်းပေးလိုက်တာဒါဆိုအဲ့ကောင်မလေးနဲ့ဥဝင်စင်နဲ့ရင်းနှီးနေလို့လားရှင်းတော့မရှင်းနီးပါဘူးတဲ့ဒီဒီပြဿနာဖြစ်တော့မှ appointment ယူပြီးတော့ဥဝင်စင်နဲ့တွေ့လိုက်တာ။အော်မဆိုးပါဘူး။အချင်းတို့တွဲမှာဖြည့်ရှင်းနိုင်တယ်ဆိုတော့ဒီကောင်မလေးအရေးချင်းရှိတာပဲ။ဟောဒါနဲ့ဒီကောင်မလေးကိုသာအတွင်းမှုခန့်လိုက်ပြီလား။ဟုတ်ကဲ့တဲ့ဒီကျွန်တော်သူ့ကိုအတွင်းမှုခန့်လိုက်ပြီ။တဲ့ဒီဇေယျလိုရလေအရေးချင်းရှိတဲ့မိန်းကလေးတယောက်ပါတဲ့ဒီက။မင်းအရေးချင်းရှိတယ်ဆိုပြီးတော့အရင်လဲယုံစားမနေနဲ့အောင်နော်။ဟုတ်ကဲ့ပါတယ်ဒီရေကျွန်တော်နှွဲ့ကိုတေချာလေးစောက်ကြည့်နေပါတယ်ဟာမင်းရကွာမင်းရစကားသွားလာအသုံးလုံးနေလာအရန်ကိုရင်းနှီးနေပုံမဲ့နော်ဟမ်အေးလေးဘာဖြစ်ဖြစ်လေးမင်းခံလိုက်တဲ့အတွင်းယူမှုကတနေ့အချိန်ကျရင်ဒေဒီရဲ့ချွေးမလောင်ကြီးလည်းဖြစ်ရင်ဖြစ်လာမှာပေါ့အာဒေဒီဒေဒီအဲ့ဒါတော့ဖြစ်မှာပုံဖို့ဒေဒီဘာဖြစ်လို့လဲဆိုတော့သူ့ကိုကျွန်တော်ကလုံးဝစိတ်မလုပ်ရှားတာဒါပေမဲ့တော်ဝင်ယူတက်တဲ့ဝန်ထမ်းတယောက်အနေနဲ့တော့ကျွန်တော်သူ့ကိုသဘောကျတယ်လေ။အေးဝန်ထမ်းဆိုလို့တော့ပြောအောင်မယ်။ဒီမှာမင်းကုမ္ပဏီကစင်းရင်ခိုင်ကွာ။နော်စင်းခိုင်တာလေ။အင်ရှင်မဈေးဘူးပြီးတော့မှတ်ထားသလိုဖြစ်နေလေ။စင်းခိုင်ဆိုတာဒီလိုလုံးလုံးမရဘူး။တကယ်တမ်းစင်းစစ်လာတဲ့အခါကျဒီစင်းစာကိုဘလို့သွားစစ်မှာလဲ။ဒါမင်းကုမ္ပဏီမှာလေ။စင်းခိုင်ကောင်းကောင်းတယောက်တော့လုံနေပြီထင်တယ်သား။ဟမ်ဟုတ်ကဲ့တယ်။ကျွန်တော်စင်းငယ်တယောက်တေချာရှာပြီးတော့ကျွန်တော်ခန့်လိုက်ပါမယ်။โอเคโอเคအော်ဒေဒီဟိုဒေဒီကမနေ့ပြန်ပြန်တော့မှာဆိုတော့လေဟိုကျွန်တော်ကလည်းမနေ့ပြန်ဒေဒီရဲ့ appointment တစ်ခုချိန်ထားတာရှိတယ်ဒေလီရဲ့ဟိုအဲ့ဒါဒေဒီကိုကျွန်တော်လင်းစိတ်ကိုလိုက်ပို့ပြီးတော့မရအောင်ဟိုကုမ္ပဏီကကားတစ်စီးကိုပဲကျွန်တော်လွှတ်ပေးလိုက်မယ်เนาะဒေဒီအာမင်းရလဲကွာမလိုပါဘူးတကူးတကရေမင်းရလဲဒီကိစ္စက no problem ပါဒေဗန်ဒေဒီတိုက်စင်ငါးပြီးလင်းဝင်းဆင်းလို့လည်းရတာပဲကွာမဟုတ်ဘူးလားဒါဒေဒီနဲ့ follow ပြီးမှာလုတ်ပေးတာဗောဒဒီအာဆော့လိုက်မယ်အော်ဒါโอเคဆွဲဒီပါပါပဲနော်ပါပါပဲပါပါပဲအိုးဟိုးဆက်ပြီဆေးရဒီညာဇေယျနေရမယ့်နေရာပဲ။အော်။ဟုတ်ကဲ့ပါအကုန Thank you.
ไม่ใช่ที่มาละอ่ะเอ้ยอันนี้ไม่ใช่ที่มาละยามาเจ๋งดีจ้ายามาอาตมีจัดท่าเลยปีนายนาดีงานเนี่ยกวาดดีไปเสียงยังไงก้าวเดินเนี่ยเดี๋ยวก็บอกอาตมีเอ้ยอันนี้ก้าวเดินเนี่ยตัวเนี่ยตัวไม่ชอบที่มาละอ่ะเอ้ยอันนู้นตัวบอกยามเนี่ยว่ามันเดินไปช่วยอาเมื่อสุดแล้วกิ๊กสาวมันชิวไปอุตส่าห์มาด้วยเนี่ยตัวมีเรื่องลูกของเขาอยู่ยี่จีอ๋อพี่เบย์ยังโตสูงเนาะตัวมาบอกทำไมยี่จีคุณเนาะมีลูกพี่แบบจิ๋วพ่อ
မလေးဟိုစီဗီဖောင်တင်ကျင်လို့ဖောင်တင်ကျင်လို့အမစီဗီဖောင်တင်ကအချင်းပြည့်ွားရင်ချင်းဟမ်ဟုတ်ဘယ်လောက်ကျော်ွားရလဲ5မိနစ်ကျော်ွားရင်မမလေး5မိနစ်တည်းဟိုမောက်လက်ခံပြီးပါနော်ပြပါချင်းလက်ခံပြီးပါလားမမရဘာမခံကောင်းပါသေးချင်းကျေးဇူးတော့ညီမလေးပေးစုနဲ့ပြည့်ပါစေน้ามีเนี่ยบาลามีตัวซีฟอนเทนนาบา MD อ๋อมาหึเอาให้เสร็จแล้วทีละมาจะไปบอกเตรียมยามล่ะสิซีฟอนเตรียมแม่เฉินจ่อตัวได้มั้ยล่ะโอเคสิ5นาทีเฉินได้บาเตรียมมาตูตินน้องมาดิอ๋อเนี่ยละซวยหมดเลยไหนအကောတာမယ်လေโอเคနော現在沒退到喔。欠班會。我老婆都要CB form嘛丟要的。တော့စင်ဖော်လာတင်ထားတာဆိုတော့တော့ရေချင်းဘယ်လိုရှိမလဲမသိဘူးမဖြစ်ဘူးသူဒီ company မှာအလုပ်ရသွားလို့မဖြစ်ဘူးဒီမိမဒီထိလာပြီးတော့ကျိုးမွေနေဦးမှာလားမရနော်
Okay, go. No, I'll be on my way.